မင်္ဂလာမနက်ခင်းပါမဇီမာအတွက် VOA TV အစီအစဉ်စတင်ပါပြီ2020ပြည့်နှစ်ဇူလိုင်လ29ရက်တနင်္လာနေ့ VOA အစီအစဉ်တွေကို Washington DC မြို့တော်ကနေရိုက်ကူးတင်ဆက်ပါရယ်အမေရိကန်ပြည်ထောင်စုမှာ COVID-19 ရောဂါကူးစက်မှုတွေရှိနေတာကြောင့်ဝန်ထမ်းတွေနေအိမ်ကနေလှုပ်လှုပ်ကြပါရယ် VOA အမေရိကန်တန်ဝန်ထမ်းတွေလည်းနေအိမ်ကနေပဲအတန်းလွှင့်တာသတင်းပို့တာတွေလုပ်နေတာမို့ကျွန်တော်တို့ထုံးလင်းပေးနေတဲ့စီစဉ်တွေမှာပုံမှန်တင်ဆက်ပုံနဲ့မတူတာတွေရှိနေဆိုတာကိုကြိုတင်သိပေးချင်ပါတယ်ခင်ဗျာဒီတစ်ပတ်ရဲ့ကမ္ဘာ့လွှာခီးသွားစီစဉ်မှာဗြိတိန်နိုင်ငံကိုသွားကြရမှာပါလူမှုကွန်ရက်ပေါ်မှာဓာတ်ပုံတင်တာဝါသနာပါသူတွေအတွက် selfie ပုံတွေအများကြီးရိုက်လို့ကောင်းမဲ့နေရာလှလှလေးတွေလှုပ်ထားတဲ့ selfie factory ကိုသွားကြရမှာပါ selfie စက်ရုံလို့နာမည်ပေးထားတဲ့အတိုင်းတစ်ခန်းဝင်တစ်ခန်းထွက်နောက်ခံပုံစံမျိုးနဲ့ဓာတ်ပုံရိုက်နိုင်တဲ့နေရာကိုမတ်စုမြတ်မွန်ကကမ္ဘာ့လွှာခီးသွားစီစဉ်ကနေခေါ်သွားပေးပါမယ်Smartphone တွေကိုလက်ကမချနိုင်ကြတဲ့မျိုးဆက်ခေတ်မှာကို selfie ဓာတ်ပုံတွေရိုက်ပြီးတော့လူမှုကွန်ရက်တွေပေါ်တင်မျှဝေတာကပုံမှန်လုပ်ရိုးလုပ်စဉ်တစ်ခုလိုဖြစ်နေပါပြီ။ဒါကြောင့်ဓာတ်ပုံကြိုက်တဲ့လောက်ရိုက်နိုင်မဲ့ selfie factory ဆိုတဲ့ pop-up ဓာတ်ပုံ studio တစ်ခုဗြိတိန်နိုင်ငံမှာရှိနေပါပြီ။ pop-up ဆိုတဲ့အတိုင်းတနေရာမှာအတီးတကျဖွင့်ထားတာမျိုးမဟုတ်ပါဘူး။လူစီကားတဲ့ shopping center လိုနေရာမျိုးတွေမှာလှည့်ပြီးလိုက်ဖွင့်နေတဲ့ဓာတ်ပုံ studio မျိုးဖြစ်ပါတယ်။ selfie factory, selfie စက်ရုံလို့နာမည်ပေးထားတဲ့ဓာတ်ပုံ studio တွေကိုဝင်လိုက်တာနဲ့ဓာတ်ပုံလှလှလေးတွေရိုက်နိုင်အောင်လို့မတူတဲ့နောက်ခံ setting မျိုးစုံအလှဆင်ထားတဲ့အခန်းငယ်လေးတွေကိုတွေ့ရပါလိမ့်မယ်။ American နိုင်ငံ Los Angeles မြို့ကိုအတူတူသွားလည်တဲ့ငယ်တငယ်ချင်း3ယောက်ကဗြိတိန်မှာလဲဓာတ်ပုံရိုက်ဝါသနာပါသူတွေအတွက်ထူးထူးခြားခြားနေရာတစ်ခုလုပ်ဖို့အကြံရပြီးတော့လုပ်ထားတာပါ။တနေရာထဲမှာဓာတ်ပုံလှလှတွေအများကြီးရိုက်နိုင်မဲ့အပြင်အစင်တွေကိုလားနဲ့ချီအချိန်ယူပြီးတော့စဉ်းစားဖန်တီးခဲ့ကြတယ်လို့ Selfie Factory ကိုဖန်တီးထားသူတွေကပြောပါတယ်။အပြင်အစင်စမ်းတွေနောက်ခံနဲ့ဓာတ်ပုံတွေတတိကြီးလူမှုကွန်ရက်တွေပေါ်မှာတင်ကျင်သူတွေအတွက်ရည်ရွယ်လှုပ်ထားတာကတော့သိကြပါတယ်။ဖုန်းကိုလက်ကမချနိုင်တဲ့ selfie ရိုက်ဝါသနာပါသူတွေပေါ်တဲ့ခေတ်မှာသူတို့ဓာတ်ပုံစတူဒီယိုကခေတ်မီနေရာတစ်ခုလို့ဆိုပါတယ်။ At the moment it's very current. The new generation everyone's အခုလက်ရှိခေတ်နဲ့အန်ကိုက်ပါခေတ်လူငယ်မျိုးဆက်တဲ့တိုင်းလက်ကင်ဖုန်းနဲ့ကင်းကွာတဲ့သူဆိုတာမရှိပါဘူး။ selfie ရိုက်တာလဲတစ်ကမ္ဘာလုံးမှာတိတ်ကိုခေတ်စားနေတာပါ။တချို့ဆိုရင်ကိုပါလုပ်တယ်ဘာစားတယ်ဆိုတာကို online ပေါ်မှာလူမှုကွန်ရက်ပေါ်မှာဓာတ်ပုံတွေတင်ပြီးတော့ဝင်ငွေတောင်ရှာနေကြတာပါပျော်ရွှင်မှုတွေအကောင်းမြင်စိတ်တွေကိုချစ်ခင်ယုံကြည်စိတ်တွေဖြစ်အောင်အားပေးဖို့ရည်ရွယ်တယ်လို့ဆိုတဲ့ Selfie Factory ကသူတို့စီလာသူတွေအနေနဲ့ဓာတ်ပုံရရတဲ့ပျော်စရာအတွေ့အကြုံတွေရသွားကြလိမ့်မယ်လို့ယုံကြည်ထားကြပါတယ် You come in you take different photos in front of different backgroundsဒီလိုလာပြီးတော့ကြိုက်တဲ့နောက်ခံနဲ့ကျဲတဲ့လောက်ဓာတ်ပုံရိုက်လို့ရပါတယ်ဘောလုံးလေးတွေထည့်ထားတဲ့ကန်ထဲမှာရိုက်မလားရေချိုးကန်နဲ့ဝင်ရိုက်မလားအခုကျွန်တော်ထိုင်နေတဲ့စားတောက်ဆိုင်နောက်ခံမျိုးနဲ့ရိုက်မလားရိုက်ချင်တဲ့လောက်ဓာတ်ပုံရိုက်နိုင်ပါတယ်တနေ့ကုန်လက်မှတ်ဝယ်ထားရင်တော့အဝယ်လဲကမ်းမှာသုံးလို့ရပါတယ်အဝယ်စားမျိုးစုံလဲပြီးတော့ selfie ရိုက်ချင်တဲ့လောက်ရိုက်လို့ရပါတယ်နောက်ခံမျိုးစုံလုပ်ထားတဲ့အခန်းလေးတွေထဲမှာဓာတ်ပုံလာရိုက်နိုင်ဖို့တနာရီကို$12လောက်နဲ့ညီမျှတဲ့ Sterling ပေါင်10ပေါင်ပေးရမှာဖြစ်ပါတယ်အမှန်ကန်ဓာတ်ပုံရိုက်ဝါသနာပါသူတွေအဝတ်အစားမျိုးစုံလဲဝတ်ပြီးတော့ဓာတ်ပုံရိုက်ချင်သူတွေအတွက်ဆိုရင်တော့တနေ့ကုန်စိတ်ကြိုက်ဝင်ခွင့်လက်မှတ်ဝယ်နိုင်ပါတယ်။အဲဒီလက်မှတ်ကတော့ဒေါ်လာအစိတ်လောက်နဲ့ညီမျှတဲ့ Sterling ပေါင်20ဖြစ်ပါတယ်။အဝတ်လဲချင်သူတွေအတွက်အဝတ်လဲက20ကျော်ကိုလည်းစီစဉ်ပေးထားပါတယ်။ Unique, it's bright, it's fun. People want like their Instagram stories to look really bold and interesting. အယောင်တွေကလည်းလင်းရှင်းတောက်ပါနေတာပဲပြောဖို့ကောင်းပါတယ်Instagram ပေါ်မှာဓာတ်ပုံတွေတင်ရင်အရန်ထင်ပေါ်ပြီးစိတ်ဝင်စားစရာကောင်းတာမျိုးတင်နေကြတယ်လေဒီမှာဆိုအားလုံးကအရန်ကိုလင်းထင်းပြီးစိတ်လှုပ်ရှားစရာစိတ်ဝင်စားစရာဖြစ်နေပါတယ် Selfie Factory ကိုလာကြသူတိုင်းကသူတို့ရဲ့လူမှုကွန်ရက်တွေပေါ်မှာဓာတ်ပုံလှလှလေးတွေတင်နိုင်ဖို့စိတ်ကြိုက်ပုံမထွက်မချင်းအချိန်ယူဓာတ်ပုံရိုက်ယူကြပါတယ်Selfie Factory မှာဓာတ်ပုံရိုက်ထားသူတွေတင်တဲ့ဓာတ်ပုံတွေ Instagram မှာတွေ့လို့လာကြသူတချို့ဆိုရင်ဒီကိုရောက်တာနဲ့သူတို့ရိုက်ချင်တဲ့အခန်းကိုတန်းသွားပြီးတော့ဓာတ်ပုံရိုက်ကြပါတယ်တဲ့ Instagram မှာ Selfie Factory ကို hashtag လုပ်ပြီးတော့ချိတ်ဆက်ထားတာကအကြိမ်1000ထက်မနည်းဘူးလို့လည်းဆိုပါတယ်ဓာတ်ပုံလာရိုက်ကြသူတွေဘယ်နှပုံလောက်ရိုက်ကြတယ်လဲဆိုရင်တော့ hundreds absolutely hundreds တေးကြတာကတော့ရာနဲ့ချီကိုရိုက်ကြပါတယ်တချို့ဆိုရင်အခန်းတစ်ခုထဲမှာကိုတနာရီလောက်အချိန်ယူပြီးတော့ဓာတ်ပုံရိုက်ကြပါတယ်အင်ကြီးတွေလဲပြီးတော့ရိုက်ကြသူတွေလည်းရှိပါတယ်အဝတ်စားမျိုးစုံလဲလို့ရအောင်ခီးဆောင်အိတ်တစ်လုံးလုံးအပြည့်ယူလိုက်လို့လဲရတာကို Selfie Factory တစ်ခုလုံးနေရာစုံမှာဓာတ်ပုံရိုက်ကြတာဓာတ်ပုံပေါင်းထောင်နဲ့ချီတောင်ရှိနေပါတယ်
အခုလိုမျိုးဓာတ်ပုံရိုက်နိုင်မဲ့နောက်ခံမျိုးစုံဓာတ်ပုံစတူဒီယိုလုပ်ထားပြီးတော့ selfie ရိုက်ဝါသနာပါသူတွေဓာတ်ပုံရိုက်ရတာကိုဆွဲလန်းတဲ့အထိဖြစ်အောင်လို့လုပ်ပေးရမရောက်ပါဘူးလား You could say that but whether the selfie factory was here or not people are still going to be taking selfies whether it's in another location or an outdoor environment selfie ရိုက်နေကြအောင်ပါပါတခြားနေရာတွေရောက်ရင်လည်းရိုက်မှာပါပဲ indoor ဆိုရင်လည်း indoor ပုံ outdoor ရောက်ရင်လည်း outdoor ပုံဓာတ်ပုံကတော့ရိုက်နေကြအောင်ပါပါPop-up ဓာတ်ပုံ Studio Selfie Factory ကိုလန်ဒန်မြို့တော်တွေက Shepherd's Bush အရပ်က Westfield Shopping Center ကြီးမှာ2019 နွေရာသီကစတင်မိတ်ဆက်ခဲ့တာပါ2019 Christmas ကာလကြရင်တော့ Blue Water Shopping နေရာကြီးမှာဖွင့်ထားမှာဖြစ်ပါတယ်တကယ်တော့ Selfie Factory လို့ Selfie ဓာတ်ပုံရိုက်ဖို့တတ်လုပ်ထားတဲ့ Pop-up ပြခန်းမျိုးကအသစ်အဆန်းတော့မဟုတ်ပါဘူးအမေရိကန်မှာဆိုရေခဲမုံပြတိုက်ဆိုပြီး2018ခုနှစ်ထဲကစလုပ်ခဲ့တာပါအရေးသွေးကောင်းတဲ့ကင်မရာတွေအသားပေးတဲ့ smartphone တွေများလာလေအခုလိုနေရာတွေကတော့ခက်စားလေဖြစ်နေမှာပါရှင်ဒီတစ်ပတ်ရဲ့သတင်းတွေကအင်္ဂလိပ်စာအစီအစဉ်မှာ blank check နဲ့ screw up စတဲ့အသုံးအနှုန်းတွေကိုသတင်းတွေထဲဘယ်လိုသုံးနှုန်းထားလဲဆိုတာကိုတင်ပြထားပါတယ်သတင်းတွေကနေတစ်ဆင့်အင်္ဂလိပ်စာစကားလုံးအသုံးအနှုန်းတွေလေ့လာနိုင်တဲ့ဒီအစီအစဉ်ကိုမတ်မြတစ်စောင်နဲ့ကိုရဲမင်းထွန်းတို့အစီအစဉ်တင်ဆက်ထားပါတယ်မင်္ဂလာပါသတင်းတွေကအင်္ဂလိပ်စာအစီအစဉ်ကကြိုဆိုပါရစေနိုင်ငံတကာသတင်းတွေထဲမှာပါတဲ့အင်္ဂလိပ်စာအသုံးအနှုန်းတွေကိုကျွန်တော်တို့လေ့လာကြအောင်ပါဒီတစ်ပတ်တော့ blank check ဆိုတဲ့အသုံးနဲ့စကြအောင်ပါသမ္မတ Trump ကိုပြစ်မှုတစ်ခုနဲ့ဆွဲချက်တင်ထားတာကိုအထက်လွှတ်တော်ကသမ္မတမှာအပြစ်မရှိကြောင်းကြေညာပြီးတဲ့နောက်မှာသမ္မတ Trump ကအောင်ပွဲခံခဲ့ပါတယ်ဒီသတင်းတွေက blank check ဆိုတဲ့အသုံးကိုကောက်နှုတ်တင်ပြသွားမှာပါ He has in many ways a blank check to perform behave say ဒါကတော့သမ္မတကအောင်ပွဲခံခဲ့တဲ့အပေါ်မှာနိုင်ငံရေးသုံးသပ်သူတို့ပြောသွားတာပါသမ္မတ Trump အနေနဲ့အခုလိုအခြေအနေမှာသူ့ကိုလှုပ်ချင်တာလှုပ်ပြောချင်တာပြောဖို့အခွင့်အရေးရသွားတယ်လို့ဖြစ်နေတယ်လို့သူကသုံးသပ်သွားပါတယ် blank check ဆိုတာဘာမှရေးမထားတဲ့ check လက်မှတ်ကိုပြောတာပါတော်ဝိုက်အသုံးအနှုန်းကတော့ကိုထင်တာကိုလှုပ်ဖို့အခွင့်ရသွားတယ်အခွင့်အာဏာရသွားတယ်ဒီလိုအတိတ်ပဲမျိုးနဲ့သုံးကြပါတယ်အထူးသဖြင့်ငွေကြေးစီမံခန့်ခွဲမှုမှာကိုထင်တယ်လို့သုံးဆက်ခွင့်ရသွားတာမျိုးကိုပြောချင်ရင်သုံးပါတယ်ဒီသုံးကိုတခြားသတင်းတွေထဲမှာဘယ်လိုသုံးထားသလဲဆိုတာကိုကြည့်ရအောင်ပါရှင်ဒီသတင်းကိုပဲ online သတင်းစာတစ်စောင်က Trump now has a blank check thanks to Senate Republicans ဆိုတဲ့ခေါင်းစဉ်နဲ့အထက်လွှတ်တော်က Republican အမတ်တွေရဲ့ကျေးဇူးကြောင့် Trump တယောက်အခုတော့လှုပ်ချင်တာလှုပ်လို့ရသွားပြီလို့ဖော်ပြခဲ့ပါတယ်နောက်ထပ်သတင်းတစ်ပုဒ်မှာတော့တရုတ်နဲ့ကုန်သွယ်ရေးသဘောတူညီချက်နဲ့ Trump ကတရုတ်ကိုလိုရာသုံးခွင့်ပေးလိုက်တယ်ဆိုပြီး Trump is giving Beijing a blank check with his China trade deal ဆိုတဲ့ခေါင်းစဉ်နဲ့ Forbes magazine မှာဖော်ပြခဲ့ပါတယ်နောက်ထပ်ဆက်ပြီးတော့ပြောပြချင်တဲ့အသုံးတစ်ခုကတော့ screw up ဆိုတဲ့အသုံးပါ American သမ္မတရွေးကောက်ပွဲအတွက် Democratic Party ကကိုယ်စားလှယ်လောင်းပနာမရွေးပွဲမဲပေးပွဲမှာရလဒ်တွေကိုချက်ချင်းမကြေညာနိုင်ခဲ့တဲ့အကြောင်းသတင်းကိုဖော်ပြခဲ့ပါတယ်That screw up has been extremely unfair to the people of Iowa. Iowa ပြည်နယ်ကပြည်သူတွေအပေါ်မတရားရာရောက်တယ်လို့ကိုယ်စားလှယ်လောင်းတွေနဲ့သူတို့အပေါ်ထောက်ခံသူတွေအပေါ်မှာလည်းမတရားလုပ်ရာရောက်ပါတယ်ဆိုပြီး Democrat ကိုယ်စားလှယ်ဖြစ်ဖို့ကြိုးစားနေတဲ့ Bernie Sanders ကပြောသွားတာပါ Screw up ဆိုတာတလွဲတချောမှားယွင်းမှုတလွဲတချောလုပ်တဲ့အမှားယွင်းလုပ်တယ်လို့ပြောတဲ့အဓိပ္ပာယ်ပါရှင်ဒါဆိုဒါကိုသတင်းတွေထဲမှာဘယ်လိုသုံးထားသလဲကြည့်ကြရအောင်ပါ Russians might back Bernie Sanders since he would screw up US more than Donald Trump Bernie Sanders က Trump ထက်ပိုပြီးတော့ American နိုင်ငံကိုတလွဲတချောဖြစ်အောင်လုပ်မဲ့သူမို့ရုရှားတို့ကတော့ Bernie Sanders ကိုထောက်ခံလိမ့်မယ်ဆိုပြီးတော့ Market Watch သတင်းထဲမှာရေးထားတာပါတခြားသတင်းတစ်ပုဒ်မှာလည်းIowa caucus သမ္မတလောင်းပနာမရွေးပွဲမှာတလွဲတချောဖြစ်တာက American နိုင်ငံရေးဗယုတ်ပြည့်ဖြစ်တာကိုပြသနေတယ် Iowa caucus screw up exposes troubles with the American political system လို့ Baltimore Sun မှာရေးထားပါတယ်ဟုတ်ပါပြီမဆီဒီကနေ့သတင်းတွေကအင်္ဂလိပ်စာအစီအစဉ်မှာလေ့လာခဲ့ကြတာတွေကိုပြန်ပြောပြပါဦး
blank check နဲ့ screw up ဒီအသုံးတွေကိုသတင်းတွေထဲမှာဘယ်လိုသုံးထားသလဲဆိုတာကိုလေ့လာခဲ့တာပါရှင်သတင်းတွေကအင်္ဂလိပ်စာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်နောက်ပတ်မှာပြန်ဆုံပါဦးမယ်ရှင်မီဇီမာတွက် VOA စီစဉ်တွေကို Washington DC မြို့တော်ကနေရိုက်ကူးတင်ဆက်ပါတယ်ဒီစီစဉ်တွေကိုတနင်္လာနေ့ကနေတောက်ကြနေ့အထိမနက်၈နာရီတိုင်းမှာ15မိနစ်စာထုတ်လွှင့်ပေးနေပါတယ်နောက်ဆုံးရသတင်းဆောင်မတွေကိုနေ့စဉ်တင်ဆက်ပေးနေတဲ့အပြင်တနင်္လာနေ့တွေမှာအပတ်စဉ်အစီအစဉ်တွေဖြစ်ဘူးတုဒပညာပေးနဲ့ရတဆောင်တဲ့သတင်းဆောင်မတွေကိုလည်းတင်ဆက်ပေးနေပါတယ် VOA အစီအစဉ်တွေကိုရေဒီယိုရုပ်မြင်သံကြားတို့ဖြင့် Facebook စာမျက်နှာကနေလည်းနားဆင်ကြည့်ရှုနိုင်ပါတယ် VOA မြန်မာပိုင်း Facebook စာမျက်နှာလိပ်စာကတော့ facebook.com/voa.burmese.news ဖြစ်ပါတယ်ရှင်ဒီတစ်ပတ်ရဲ့ Vlog စီစဉ်မှာတော့နော်ဒဇင်ကမွန်ပြည်နယ်ထဲကမြို့ကလေးတွေစီကိုခီးသွားခဲ့တဲ့အကြောင်းရိုက်ကူးတင်ဆက်ထားပါတယ်အားလုံးပဲမင်္ဂလာပါသစင် Vlog စီစဉ်လေးရတဲ့ကြိုဆိုလိုက်ပါတယ်ဒီပတ်မှာတော့သစင်ဒီ COVID-19 ရဲ့ lockdown ကာလပြီးမှာသစင်သွားခဲ့တဲ့နေရာလေးကိုတင်ဆက်သွားပေးမှာဖြစ်ပါတယ်သစင်ပထမဆုံးမိတ်ဆက်ပေးစီတဲ့နေရာလေးကတော့ဒီမွန်ပြည်နယ်မှာရှိတဲ့မုတုံရွာလေးဖြစ်ပါတယ်ဒီမုတုံရွာလေးကဘလူးကျွန်းဆိုတဲ့ကျွန်းလေးပေါ်မှာတည်ရှိတဲ့ရွာလေးတစ်ခုဖြစ်ပါတယ်သစင်ကိုဒီရွာလို့ရွာကရွာသူတူကဘလူးကျွန်းကိုဖိတ်ခေါ်ရင်းနဲ့ဒီမုတုံရွာလေးကိုသစင်ကရောက်ရှိခွင့်ရခဲ့တာဖြစ်ပါတယ်ဒီရွာလေးကလွန်ခဲ့တဲ့အနှစ်တရာဝန်းကျင်လောက်ကတည်းကကြောက်တင်ပုံလုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းလုပ်တဲ့ရွာလေးတစ်ခုဖြစ်ပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာလွန်ခဲ့တဲ့အနှစ်20လောက်ကတည်းကဒီကြောက်တင်ပုံအသုံးပြုမှုရုံနေလာတဲ့အတွက်ကြောင့်မို့ဒီကြောက်တင်ပုံလုပ်ငန်းကစီးပွားဖြစ်လုပ်ငန်းတစ်ခုမဟုတ်တော့တဲ့အတွက်ကြောင့်မို့ဒီရွာမှာရှိတဲ့ရွာသူရွာသားတွေကကြောက်တင်ပုံလုပ်ငန်းကိုမလုပ်တော့ဘဲနဲ့ဒီဘလူးကျွန်းကနေထွက်ခွာသွားတဲ့သူရှိတယ်လို့အချို့အနေစုတွေကတော့အခုတီးကြောက်တင်ပုံလုပ်ငန်းကိုဒီအမတ်တရလက်ဆောင်တစ်ခုအနေနဲ့ပေးဖို့အတွက်လုပ်ကိုင်နေကြဆဲဖြစ်ပါတယ်မွန်ပြည်နယ်ကဒုတိယမြောက်မမေ့နိုင်တဲ့အတွေ့အကြုံလေးတစ်ခုကတော့စွန်ပဒတ်တီကိုစားခွင့်ရတာဖြစ်ပါတယ်ဒီစွန်ပဒတ်တီကပိန်းနေသီးနဲ့ဆင်ပြီးတော့ဒီမြန်မာနိုင်ငံတဝန်းလုံးမှာဒီမွန်ပြည်နယ်မှာအထူးသဖြင့်ပေါက်ရောက်တာဖြစ်ပါတယ်ဒီစင်းတတရားမြောက်တင်ဆက်ပေးခြင်းနေရာလေးကတော့မွန်ရိုးရာအငွေသက်တွေပါတဲ့ဟိုတယ်လေးပဲဖြစ်ပါတယ်ဒီစင်းဒီဟိုတယ်ကိုတရားရခါမှာဆိုရင်စိတ်ကျဉ်မှုအများကြီးရရှိခဲ့တယ်ဘာလို့လဲဆိုတော့ဒီစင်းတို့မြန်မာနိုင်ငံမှာဟိုတယ်တွေအများကြီးရှိတယ်ဒါပေမဲ့ဒီတိုင်းသားရိုးရာငွေသက်တွေမခံစားဘဲနဲ့ဒီအနောက်တိုင်းငွေသက်တွေအများကြီးခံစားရတယ်ပေါ့နော်ဒါပေမဲ့ဒီဟိုတယ်လေးကတော့ဒီစင်းအနေနဲ့ဒီမွန်ရိုးရာငွေသက်တွေအများကြီးရတဲ့အပြင်ဒီလေးသားဆောင်အိတ်ခမ်းပြည့်ရချိုကန်အစဒီမွန်ရိုးရဒီမွန်အင်္ဂလိပ်တွေကိုရောက်သွားသလိုပဲသင်ခန်းစားရတဲ့အတွက်ကြောင့်မို့ဒီဟိုတယ်လေးကိုလည်း vlog လေးရနေတင်ဆက်ပေးလိုက်ရပါတယ်ဗ
လောက်ကိုအစားအနေအဆုံးကြည့်ရှုပေးကြတဲ့သူအားလုံးကိုကျေးဇူးအများကြီးတင်ပါတယ်။ဒီစင်းတို့နောက်ပတ်မှာပြန်လည်ဆုံတွေ့ကြမယ်နော်။မီဇီမာအတွက် VOA စီစဉ်တွေကတော့ဒီလောက်ပါပဲခင်ဗျာကြည့်ရှုခဲ့ကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်အားလုံးအတွက်မင်္ဂလာရှိတဲ့နေ့တစ်နေ့ဖြစ်ကြပါစေ။